တိတ်ကစိတ်ခံစားမှုတွေလူတိုင်းစီမှာရှိရှိလို့လည်းပဲဘုံမျိုးတရားနာပေးတဲ့သူမဲ့ဖို့နိဗ္ဗာန်မရသေးဘူးဒီဟန်တာမဖြစ်သေးဘူးဒီအတိတ်ကစိတ်ခံစားမှုတွေကို ခရင်မဆိုင်ဖယ်နဲ့တူဖို့ဒီတိုင်းပြက်ထားတဲ့လူတွေများတယ်တချို့ကျတော့လည်းဘယ်လိုလုပ်ရမလဲဆိုတာဘယ်လိုခံတွေ့ရမလဲဆိုတာမသိလို့တချို့ကျတော့လည်းအဲ့ဒီအတိတ်အကြောင်းပြန်တွေးမိတိုင်းတွေးမိတိုင်းစိတ်ကအယံကိုမသက်မသာဖြစ်လို့အယံကို uncomfortable ဖြစ်လို့ခက်ပြေးလိုက်အဲ့ဒီအကြောင်း မတွေးခြင်းကိုကိုယ့်ဟာကို distraction တွေချတယ်မသိစိတ်ဆိုတဲ့ subconscious mind ဟာလည်းအဲ့ဒီအလုပ်ကိုလုပ်ပေးတယ်မသိစိတ်ရဲ့အဓိကလုပ်ငန်းတစ်ခုက survival instinct ဘေးအန္တရာယ်နဲ့တွေ့ကြုံရတဲ့အခါမှာ ကိုယ်လွတ်ရုံနိုင်ဖို့ကိုယ်ကိုကာကွယ်နိုင်ဖို့အဲ survival instinct ကလို့မိသွားခိုင်းမိတဲ့အခါမှာချက်ချင်း survival instinct ကဖုံးလို့ရလက်ကိုယုတ်တယ်အပန်းကြားတာနဲ့ထွက်ပြေးတယ်အပန်းကြားဥပမာဟိုဝုံတိုင်းအပန်းကြားတဲ့ဆိုရင်ထွက်ပြေးခြင်းထွက်ပြေးခြင်းနဲ့စိတ်ကများတယ်ဝုံနဲ့အပန်းကြားလို့ကြည့်ခြင်းတဲ့ပုဂ္ဂိုလ်ရှာ ဒါရီယာဆာဗာဗီအင်စတင့်ကိုကိုပြောနေတယ်လို့ဒီအတိတ်ကစိတ်တန်ရတန်ချက်တွေကအန္တရာယ်ရှိတယ်ဒါကြောင့်အဲ့ဒီစိတ်တန်ရတန်ချက်တွေကို စိတ်တန်တန်ချက်တွေနားကိုမသွားနဲ့မသွားနိုင်အောင်ကျွန်တော်ဆိုတဲ့ဒီမသိစိတ်ကကာကွယ်ပေးမယ်ကူညီပေးမယ်ဘယ်လိုကူညီပေးတော့စိတ်ကိုအဲ့ဒီနေရာမရအောင် distraction ညံ့ညံ့လုပ်ပေးစိတ်တွေလေလွင့်နေဟိုရောက်လာဒီရောက်လာအဲ့လိုရောက်တဲ့ခါကျတော့အတိတ်ကဒဏ်ရာ သွားပြီးတော့ revisit မလုပ်မိဘူးသူ့ကိုသွားပြီးတော့မကြည့်မိဘူးသူ့စီအလဲမသွားဘူးအလဲမသွားတဲ့ခါကျတော့ဒီတိုင်းနေရင်ရေတူမှာပေါ့ short term မှာရေတူမှာအဆင်ပြေနေတယ်လို့ထင်ရတယ်မိုးလေဝသကတည်ငြိမ်နေဆိုတဲ့ပုံစံမျိုးအဲ့လိုထင်ရတယ်အမှန်ကတော့အဲ့လိုမဟုတ်ဘူး စိတ်တစ်ခုလုံးကိုပို့ပြီးတော့ vulnerable ဖြစ်စေတယ်ပို့ပြီးတော့ထိလွယ်ရှာလို့ဖြစ်စေတယ်ဒီ trigger လေးတစ်ခုတွေ့တာနဲ့မကျင်တဲ့အကြောင်းအရာလေးတစ်ခုက trigger ဆိုတာကဟို snap turn လေးပေါ့အဲ snap turn လေးတွေ့တာနဲ့ဘာဖြစ်ထုံပေါက်ခွဲအရင်ကလည်းဒီလိုပဲဖြစ်ခဲ့တယ်ဘယ်လိုညာလို့အဲ့ဒီတယောက်နဲ့ပြန်ဖြစ်ရင်ဖြစ်မယ်အဲ့ဒီတယောက်နဲ့မဖြစ်ဘူးဆိုရင်လည်းတခြားလူနဲ့သာဖြစ်မယ် ဒါကြောင့်မလို့အတိတ်ကနာကျင်တဲ့စိတ်ခံစားမှုတွေကိုကုစားဖို့တဲ့တည့်ရေးကြီးတယ်မကုစားနိုင်လို့ဆိုရင်တရားမရဘူးဗုဒ္ဓတရားတော်မှာတော့ပုပ္ပေနိဝါဒနုဒတိဆိုတာဒါအရှိကအတွေ့အကြုံတွေကိုပြန်ပြီးတော့ reconcile လုပ်တယ် ကြံပြီးတော့ reconcile မလုပ်နိုင်တဲ့တည်းရဲ့ဘုံမလို့ဒီစိတ်ကသူ့ရဲ့အမြင့်ဆုံးအရည်အသွေးသူ့ရဲ့ potential ကိုမရောက်နိုင်ဘူး။ဒါကြောင့်ပုပ္ပေနိဝါဒနုဒတိနဲ့အာသဝက္ခယအာသဝက္ခဉာဏ်ဆိုတာတော့ negative emotion တွေကိုအာကင်တွေ့ရ negative emotion တွေသူ့ရဲ့အစွမ်းအစတွေမရှိတော့
မရှိရမယုံနေမကောက်တို့ရဲ့ energy တွေကိုတို့ရဲ့အင်အားတွေကိုကောင်းတဲ့ဘက်မှာသွားပြီးတော့သုံးနိုင်တာအသုံးပြုနေတာအာ transform လုပ်တာဖြူပြင်စိတ်ကိုဖြူပြင်ကြောင်းလဲလုပ်တာငါရ50ဇက်တော့ပြန်ကြည့်မယ်ဆိုရင်တပဲအဲ့လိုပဲနာကျင်မှုတွေရှိခဲ့ဘုရားအလောင်းရဲ့ဘဝထဲသူနဲ့အတူတခြားပုဂ္ဂိုလ်တွေလည်းပဲတချို့ကတော့တိုက်ရပတ်သက်တယ်တချို့ကတိုက်ရမပတ်သက်ဘူးအဲ့ဒီလူတွေလည်းပဲအဲ့လိုပဲနာကျင်မှုတွေရှိအဲ့ဒီနာကျင်မှုတွေရှိခဲ့တဲ့နေရာမှာ healing လုပ်နိုင်တဲ့ပုဂ္ဂိုလ်ပဲဘန်တိုင်ကြီးthat the final destination ဆိုတဲ့နိဗ္ဗာန်ကိုရောက်တခါတခါမှာဖြစ်တဲ့စိတ်နာကျင်မှုတွေနာမတော်တဆဖြစ်တယ်မတော်ဆဖြစ်တယ်အဲ့ဒီလိုဖြစ်လာအောင်ဘယ်သူမှဖန်တီးတာမဟုတ်မတော်ဆဖြစ်တယ်အဲ့လိုမတော်ဆဖြစ်တဲ့ဟာတကယ်ဖြစ်လာတာဆိုတော့ तू ကတပြက်တပြက်နဲ့နှာခေါင်းတွေးထွက်ဥပမာရန်ကိုရန်ချင်းမတုံနှင်းနဲ့ဆိုတော့ဒီအဆိုအမိတ်ရဲ့original sources ဖြစ်တဲ့ဟောဝတ္ထုလေးအဲ့ဒါဓမ္မဂရထေရထဲမှာရှိတဲ့သံနေကျော်ဆံမွေးဝဲဝင်တဲ့ကွင်လေးတွေနောက်ဆရာလေးအစိုးရဆံမွေးဝင်တဲ့ဆရာလေးတွေဆိုအဲ့ဒါအကုန်လုံးဖတ်ရအဲဒီနေ့ဒီအဲမိသားစုတစုရှိတယ်တဲ့အဲ့မိသားစုထဲမှာအဖေမရှိတော့အဖေဆုံးသွားတယ်အဲ့ဒါအမေနဲ့ตาနဲ့ပဲရှိတယ်အမေတခုตาတခုအမေရလည်းပဲသူ့သားဒီတိုင်းနေဆိုရင်စိတ်မချဘူးသူမရှိတော့ဘူးဆိုရင်သူ့သားအဖေမဲ့ဖြစ်လိမ့်မယ်ဒါကြောင့်သူ့သားရဲ့အနာဂတ်အတွက်ဆိုပြီးတော့သူ့သားကိုအိမ်အောင်ပြုခိုင်းတယ်သူ့သားအိမ်အောင်မပြုအိမ်အောင်မပြုချင်ကျွန်တော်ဒီလိုပဲနေချင်တယ်ကျွန်တော်အမေကိုပြုစုဒါပေမဲ့အမေကစိတ်မချအောင်စိတ်မချအခါကျတော့အကျဉ်းချင်းနားချတော့ခါကျတကယ်လို့သားကကျင်ရမရှာဘူးဆိုရင်အမေရှာပေးမယ်ဆိုအဲဟုတ်ခဲ့ပါဆိုသူကလည်းသဘောတူလိုက်တယ်အမေရရှာအမေကရှာပေးတဲ့တယောက်အဆင်မပြေကံမကောင်းကျင်တော့ကလေးမရကလေးမရတဲ့ခါကျတော့ကလေးရအောင်ဆိုပြီးတော့တွေးကြကြံကြတဲ့အခါမှာအခုလို2019ခုနှစ်အခုပြည်စုံမှာသူက IVF ကြီးမရှိဘူးမရှိတဲ့ခါကျတော့ကလေးရအောင်ဘယ်လိုလုပ်မှာတော့နောက်တစ်ယောက်ကလေးရနိုင်တဲ့တယောက်အဲ့ဒါအခုလက်ရှိဇနီးကဒီတိုင်းဆိုရင်ကျမပဲရှာပေးမယ်သူမသိတဲ့လူနဲ့ဆိုရင်ကြံစည်ဖြစ်မှာဆိုလို့သူကလည်းပဲစိတ်ရင်းစေနာကောင်းတယ်ခါရသရှာပြီးတော့ဘလောက်ထိသဘောတန်းကြီးကျယ်သဘောတန်းကျက်ပြန့်သဘောတန်းအရန်ကျယ်တယ်အရန်ဟို generous ဖြစ်တယ်အမေတွေးတာလဲစိတ်ရင်းစေနာရင်းနဲ့တွေးတယ်သားကလည်းပဲအမေစိတ်ချမ်းသာစေခြင်းလို့လက်ခံတယ်အခုပထမဇနီးရလာတဲ့ခါဆိုပထမဇနီးကြံစည်လက်ခံပြီးတော့ဒီတိုင်းဆိုရင်ခက်ပေါ်ရှာပေးမယ်။နောက်အမျိုးသမီးတယောက်ရှာပေးမယ်။သူကိုယ်တိုင်ပဲရှာ။ရှာလဲရှာပေးရောဒုတိယတယောက်အစ်စ်တယောက်ကကိုဝင်ရှိခါနီးမှာကလေးကြောင့်ပြောကိုဝင်ရှိခါအာတကယ်လို့သူကလေးရလာရင်တော့ယောက်ျားတော့သူ့ကိုပဲပိုချစ်တော့မှာ။ငါတော့တဲ့ချစ်တော့မှာမဟုတ်ဘူး။ငါတော့လေလေရှုမှာပဲ
အဲ့ဒီစိတ်ဝင်ပြီးတော့ကြေဝင်သွားတာပေါ့ jealousy ဝင်သွားတာမနာလိုဝန်တိုးတဲ့စိတ်ဝင်အဲ့ဒီဟာနဲ့သူရဲ့ insecure feeling ဆိုတဲ့ emotion ကိုသူမသိဘူးဖြစ်နေတယ်ဆိုတော့သူမသိဘူးအခုခေတ်စကားနဲ့ပြောရင် EQ မရှိဘူး emotional quotients မရှိဘူးမရှိတော့အဲ့ဒီ insecure feeling ဆိုတဲ့ emotion ဟာကိုသူပေါင်းသွားတယ်အဲ့နောက်ပါအဲ့ဒီ emotion ကခိုင်းတဲ့အတိုင်းသူလိုက်လို့ဘာပြောတော့ဆိုအုံးဒုတိယစနေကိုနေကိုရလိုက်ကြောပါ။အမ်အာရှိအောင်အာစေတိုင်။တကယ်ကိုရတဲ့အခါပြောရပြောရအာစေမတိုင်ဘူးကိုဝင်ကြတဲ့စိတ်တိုင်။ပရမအချင်းအဲ့လိုဖြစ်တယ်ဒုတိယချင်းအဲ့လိုဖြစ်တယ်။ဘဝမတိသေးဘူး။ဘသူမှ suspect မဖြစ်ဘူး။တန်တရားမရှိဘူး။တတိယချင်းချင်းမှတန်တရားဖြစ်တယ်။မပြောဘဲနဲ့ဒီတိုင်းနေမပြောနဲ့ဒီနေနေတဲ့ခါကျတော့ကိုဝင်ကြီးလာတဲ့ခါကျတော့သူကငါမပြောဘဲနဲ့ဒီတိုင်းနေရဆိုအဲ့ဒီတိုင်းမှာမရရအောင်တနည်းနည်းနဲ့ကိုဝင်ကြရစေပေးပေးတဲ့အခါမှာကိုဝင်အရင်မှနဲ့ဆိုတော့ဟိုကဖုံးဖုံးထင်တယ်ဒီစေပညာပိုင်လည်းပဲအလွယ်တူမရှိဘူးထင်တယ်အဲ့လိုပဲသုံးသားဆုံးခါနီးမှာအရန်ကိုစိတ်ထဲမှာမကြည်မနှက်ဖြစ်ဒေါသလို့ဖြစ်ဘဝဆက်ဆက်မှာငါနင့်ကိုလက်စားချေအဲ့ဒီစိတ်နဲ့တော့တည်သွားဒေါသနဲ့တည်သွားဒါအားလုံးတည်တဲ့အတိုင်းပဲတယောက်ကအဲ့အိမ်မှာကြောင်ပြန်ဖြစ်ရင်တယောက်ကအဲကြက်ပြန်ဖြစ်တယ်အဲ့ကြက်ကိုကြိုက်စားတယ်အဲ့ကြက်ကလည်းပဲပြန်ပြီးတော့အဲ့လိုပေါ့နော်ရန်ညိုးတွေနဲ့ရန်ညိုးတွေတေးထားပြီးတော့ဘဝမြောက်များစွာအလိုဖြစ်တာနောက်ဆုံးကျတော့ဒီဗုဒ္ဓခေတ်မှာမြတ်စွာဘုရားဂေါတမမြတ်စွာဘုရားခေတ်မှာကျမှာအလုံးသိတဲ့တိုင်းကလေးကိုလူကြတာလေကလေးလူတော့တယောက်ကဘလူးမှာတယောက်ကလူအမေလူသားကရေချိုးနေတော့ဘလူးကလူရောင်ဆောင်ပြီးတော့ငါလူအဲ့မှာတရားရုံးရောက်သွားတဲ့ခါကျတော့နေရာစလုံးကတို့ကအမေပါတို့ကလေးပါပြောနေတဲ့ခါကျတော့တရားသူကြီးကဒီတိုင်းဆိုရင်ဒီကလေးကိုလူပါရတဲ့လူကြီးပါတကယ်လူတဲ့ခါကျတော့ဘလူးမကသူ့ကလေးမဟုတ်တော့တော့သူကအယံကိုဆွဲတာအတင်းဆွဲတာပေါ့အမေကတော့သူ့ကလေးငိုတာနဲ့သူကလက်လွတ်လိုက်အဲ့တရားသူကြီးကလွတ်တဲ့လူကအမေဆိုပြီးတော့ကြိုးလိုက်တယ်တကယ်ဒီဂျန်ဂျန်ဆွဲတဲ့ဘလူးကအမေမဟုတ်ဘူးအဲ့မှာဘလူးပေါ်သွားတယ်အဲ့ဒီမှာဘာတန်းဒီလိုလှုပ်တာတော့ဆိုဩဒီလိုဒီလိုဆိုအတိတ်ကြောင့်ကြောင့်ကြောပြတာအခုပြောတယ်ဗျရန်ကိုရန်ချင်းမတုံနှင်းနဲ့မပြေနိုင်တယောက်ကနိုင်ဖုံလုံးတစ်လက်ငပြန်တစ်လက်ငပြန်တစ်လက်ဒီလိုပဲတလဲစီနိုင်ကြတာတလဲစီခံရကိုခံရတဲ့လက်ရှိတယ်ကိုနားရတဲ့လက်ရှိအဲ့လိုဖြစ်သွားတော့ညဆောင်ဘုရားကနာဟိဝေရဏဝေရဏိတမန္တိတကုဋ္ဌာသနံအဝေရဏသသမန္တိဧပဓမ္မောသန္တန္တနောဒီဟာကိုဟိုလွယ်လွယ်ကူကူပါလာပြန်မဆိုရင်တော့ပြန်တနာရဲ့အစိတ်ပိုင်းဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကရံညှို့ထားတယ်အဖြေရဲ့အစိတ်ပိုင်းဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကရံညှို့ကိုပြည့်အောင်လုပ်တယ်ရံညှို့ထားတယ်ဆိုရင်သူ့ရဲ့consequence ကဘယ်လိုနေသူ့ရဲ့ဆုံးကျူးကဘယ်လိုနေတယောက်ထဲသူတို့နှစ်ယောက်ထဲကိုပဲချိခိုက်တယ်ဗျာတခြားလူတွေကိုလည်းချိခိုက်တယ်ရန်မျိုးကိုပြေလည်အောင်လုပ်နိုင်တယ်ဥပမာဆိုရင်ဟိုပြည်တယ်နိုင်ငံမှာရှိတဲ့ Northern Ireland ပြည်တယ်နိုင်ငံနဲ့တွဲနေတဲ့အဲမြောက်အိုင်းလန်မြောက်အိုင်းလန်ဂျွန်ဆန်သူတို့လည်းတိုက်
ไล่จากไข่จากไล่จากพิจารณาน่าสงสารท่านเลยตบอดูนี่ไปหรอตบอดูไปหรอทุกทีได้เสียตัวรู้หรอนับเพื่อสิ่งอื่นช่วยสู้อยู่เลยนับเท่าไหร่หาคนเนี่ยเราเนียนใช่ยังกูเนียนใช่มาโตเนียนกูนับเพื่อสิ่งอื่นตบอดูตบอดูพูดด้วย Do we want to become part of the problem, or do we want to become part of the solution? Do we want to become part of the solution? Hilton, so that English new deal
drilling an angle, also a chamber, do any video, the Chinese and the Lepepe and Lepez, and site, Jure Pinya, the Juduana, and a two computer in a Hilton T-shirt. A Chisamo, the Haleve, the Tanang and the Yao Lare, the Tanang and Ludit Nyai, the industry will. Semulong and Tain Hare, a good drilling an angle. มันมาไหนกันไทยไหนกันเดียวไหนกันกับพ่อผมอ่ะผมเสกที่ลับเพชรชาวเสวินสารีผมว่าลับเพชรชาวเสวินสารีตุรินาโลจิตอเมียวบองเนี่ยนัทเท่างานอะไรชีเดลับเพชรชาวเมียวบองไอ้ตัวงูเจ็ดแต่งโบเนี่ยด้วยเหรอที่แท้มาพามาเต็มชีว เมตตาตัณโฑเนี่ยด้วยด้วยตัณโฑที่แท้มาเมตตาอนันตสิทธิ์มาด้วยแต่ผู้สวยเนาะไอ้ที่เมตตาไม่ยากหรอกคอนเนคชันยากยากคอนเนคชันไม่ยากไม่ยากเอาล่ะ you either have it or not have it เดี๋ยวแท้มันเนียนหนึ่งอันยานเนี่ยเนียเลย อันนี้เนี่ยนั่นเนี่ยเซตโจ้เลยที่ผมมาผมมองสบายผมมาสาวเด็กเนี่ยเอาเลยมาชาวคนเชี่ยคู่เดือดเซตเดียวเซตเดียวใช่ไหมสาวเทสเซตเดียวใช่ไอ้สาวเซตเดียวที่เป็นในลาไอ้ที่เป็นคนใช้จุลุรีเซกุพี่เอาลูกได้ลูกได้ที่เซกุรีเป็นในลาไม่มีดูนิวซีแลนด์กันในลาอะไรเป็นยังไงในลาอะไรไม่ดูไอ้ในวิโรที่สาวเดียวมีอาสุอารมณ์ อังกฤษเนี่ยอเมริกาไม่ใหญ่ขนาดนี้ไอ้ที่บริเวณเตะเซกุเรเตอร์อังกฤษเนี่ยเซกุไม่ทุบอ่ะเราจีเรียมาชี้เดียดตีเนี่ยเราทาร์เรตุรีนาร์มันเอวเนี่ยพร้อมยอมเหรอ Also like the of psychology the author handbook of compassion Also, they do a total, not on second or total. Karuna, statement, desire, tema, Ludim Yide, Stanford, your, the Tata, your, also, your, England, Amyai, a project, go through, Karuna, and a better day. Dude, not to see you, did not teach her. Pong Shema, she did, this is Sao, your. นับอีกแล้วยินดีขึ้นอย่างที่หายอย่างถ้าเกิดเยบูผมว่าเยบูพลาสติกบุหรี่ขนาดมาโตอย่างไม่ได้มาเชื่อมสื่อถ้าเรื่องนี้ถ้าท้ายงานจุฬาลงมันแทงตัวเท่าไหร่ฮัลโหลบ้างถ้าคุยสิดีเลยถ้าเราจ้าเราน่าจะคุยสิดีเลยไอ้ที่บัวเรา Madrid มาที่ยังต้องหอยในลิซิมาเวคเฮดเรียลมาดริดเยียบูชีดีผมพิจารณาที่แท้มาที่เกิดที่คนยี่โอนาวที่ปันโยนิสิปันโยที่ประมาณที่เด็กที่สี่โอแต่โบทาร์ในเนี่ยดรูปเยจะจำเนี่ยทริสโลจิเมสจำจำจิเมส สิ่งก้าวสิ่งใดดูดีจูดาร์ดูดีอันที่ยังสิ่งใดดูดีเนี่ยมีจารีที่จะบอกผมมาสิไอเดียของข้างซ้ายยังผมมองดูเนียร์ดับดีตรงตายอยู่สิ่งใดกูสิ่งใดไม่จารันเนี่ยเป้าเกิดอะไรอยู่ดีเนี่ยผมอันนี้เนี่ยดูเนียร์สุดโอ้กูเดียวเท่านี้รู้มั้ยไม่ยากสุดหรอกที่อันนี้เนี่ยสุดอันนี้เนี่ย โอ้ตบหัวร้ายจนใต้แสงอะไรมาพิจารณาไหมมีบ้านเนี่ยซาดมีเลยมาพิจารณาไหมตัวอันนี้แรงตบหัวดุนีพวกเลมียาเลยมาพิจารณาไหมมโนมาเลยมาพิจารณาไหมตั้งเงี้ยเช่นอะไรมาพิจารณาไหมอันนี้ลูกก็ยังอายุสาวดุนีเลมขันบุสโตยังก็ยังเสียใจมาปากข้างซ้ายก็ยังเสียใจมา They need it. Who is it? Say to me, insecure of it.
Say them up, they belong to. When somebody rejects your idea, you feel insecure. Everyone is happy, say them up. Tanyali nene chanyeta. Ay tanyago dhritha mejima dhritha me. Dissatisfaction do. No? Maji nata do. Takharka. Achai se maji bina chate. Ay chanyate. Kana kana chan tui chate. Takharka charo. Maji nata ha. Kana li ne. Jao kware. Palo webship se maji nata ha. Maji nata bu sura sikalo nga. รอบเช่นนี้ครับไม่เจ็บไม่หนักไม่เจ็บไม่หนักโอ้ทันยากะไม่เจ็บไม่หนักเพราะทันยากะไม่เจ็บรู้เพียวละทันยากะไม่เจ็บรู้ส่วนตัวรอบเช่นนี้เนี่ยตัวนาฬิกาชิ้นนี้เนี่ยเนี่ยมาสักครั้งก็อารมณ์เพียวละไม่เจ็บหนักไม่เจ็บหนักเลยขันธ์เราหน้าสกุลนั้นเราว่าไม่เจ็บเลยไม่เจ็บเลยไม่เจ็บเลยว่าส่วนนี้ยาวแต่บ่มุดูเรื่องตัว รักษาเลชั่นไม่ใช่เสียแท้มาอดูงานเนียเดแต่เดินแต่เองแท้มาแต่เดินแท้มาแต่อุศุเดแท้มาแต่คมนี้แท้มาแต่นั่งงานแท้มาอดูต้นเนียเลยท้าวิแม่น่าสกุลนั่นลงอ่ะเล็กแค่เต็นเล่นเฉยแทนเช่นเช่นเล็กแค่เช่นเต็นเลยเต็นเลยอันนี้เราเสียท่า ตั้งเงี้ยเช่นนี้เอาชาร์มาเลยเช่นนั้นเลยเรามีอาชาร์มาเช่นนั้นเนี่ยเสียแต่เป็นชาร์มาเช่นนั้นเลยโคเป็นเจ้าที่เป็นเจ้าอาจารย์เจ้าที่โคยเจ้าที่อะไรเช่นนั้นโคเป็นยากกว่าที่เป็นยากกว่าเช่นนั้นตัวยากกว่ากับพี่ลูกแอดวานซ์ที่อยู่ในคุ้นเคยอยู่ในทุกชาร์ที่ลูกเป็นยังแข็งแรงเลยส่วนหางนี้เลยเช่นนั้นโคเป็นเองที่เป็นเองเช่นนั้น อยู่สามมือดูได้โอ้สุนทรคุปต์โอ้เพื่อปาร์ตี้เพื่อปาร์ตี้อะไรมีอะไรเช่นนั้นโอ้เป็นไหนกันที่เป็นไหนกันเช่นนั้นบอกว่ามาเสียใจอย่างมาเชื่อไม่เชื่อเนี่ยก็ไม่เชื่อแต่บอกว่ามาคุยเรื่องไหนมาคุยเรื่องเนี่ยไม่เชื่อไหนดี ไม่เจนนั่นมุไม่ใช่เดนี่อะไม่ใช่นะเอร่าจะมีสัพยากรทุกข์ที่สาสีเดทุกข์ที่เกิดสีอันมันสีอันนี้อันมันสีอะไรกูตัวพี่รอที่นายเราไม่เนี่ยตัวพี่เราเนี่ยไม่เนี่ยตัวสีนี่เราสีเดสูเรสีเดสูเรเพอร์สเปกทีฟคันนี้สาลายอันนี้นี่สาสาลงนี่สาส่วนเดียนี่สา เดียนี่มาสาธิตสาลงนี่สาธิตเดียวสาคมมาสาธิตนะเออเจตนาชี้เจตนาสุราวเล็กแค่เจตนาชี้เจตสุราวเล็กแค่นะครับเจตนาตุยเล็กครับผมว่าปาชิดเอาโกยอิโมชันกูเลจิมัทาร์เรคามานจ์แมเนจแมเนจเมนต์สกิลลูมัทาร์เรคามาโกมาจ่ายหาส่วนตัวเช่นเช่น รีเจ็คเลยเสกขัดเช่นรีเจ็คเลยค่ะทำไม่ใจรีเจ็คเลยเราเนี่ยมันเข้าหรือว่าเส้นเชื่อเส้นเลือดปาร์จะเอาจะใช้ได้ไหมปาร์ทำไม่เทียบุสุดเดียวไม่เทียมันเตียงเป็นลมหรอเสกสูบยาเสกสูบยาเสกสูบยาประตูเบี้ยวรำไม่เทียบุไปเอาสู้อะไรเราทำไม่เทียบุ ถ้าจะเสียสูบยาเลยแองก์กับแองจัสติสที่นี่คู่กับเกรทาจ้ะไอ้ลูกเกรทาตันเดียเลยฮะเด็ดเด็ดเด็ดยังสอบยาเช่าที่นี่คู่กับแองก์เกรทาแต่จะแองก์กับแมเนจเมนต์ค่ะโบดาฮะโบดาที่อาโกโบโบจีแองก์กับแมเนจเมนต์ซะ โทษท่านเช่นมะกามุโทษท่านเช่นคำเราดูดีแล้วมะกามุดูเดียวเนี่ยตัวอย่างโทษท่านเช่นเดียวมะกามุสูบิโรยศอกยาคนปัจจุบันเราโทษอันแท้น่าสานาดีโทษท่านเช่นอะไรส่วนนี้อาจารย์อาจารย์ reasoning ability ที่ค่ายแพ้
ဒီလိုအထံနာစာနာတိဒေါသဖြစ်ရင်အကြောင်းအကျိုးစင်ချင်တဲ့ capacity နေပါလေဆိုတာဘုံသိပ္ပံဒီနဲ့ရှင်းပြတယ်အောက်ဆိုတဲ့ကတူတာထုတ်တယ်အမှုအောက်ဆိုမှာဟာဗတ်တဲ့ကတူတာထုတ်တယ်စာအုပ်တွေဟာဗတ် business review mindfulness emotional intelligence 30 This chapter, yeah, titled Kaunsika, Mindfulness can literally change your brain. Sri Vrithanga, Om Nao Kuo, Tegere, Jyao Lesi, Akao Mebu Jyao Lesi. Tidhema, Tujyoraga, this year, a team of scientists from the University of British Columbia and the Chemnitz University of Technology were able to pull data from more than 20 studies to determine which areas of the brain are consistently affected. Say so that car, negative emotion to that car, oh now yet, bad area, bad abanga, tikai jesio, so they have. Study loaded project in Nasejo. I hear, digging up at the room, but summarize located, they identify at least 8 different regions. Here we focus on 2 that we believe to be of particular interest to business professionals. The first is the anterior cingulate cortex ACC, a structure located deep inside the forehead behind the brain's frontal lobe. Frontal cortex ဆိုတာ အဲ့ဒီ data ရဲ့ နောက်မှာကပ်နေတဲ့နေရာ သူ့ကို ACC လို့ခေါ်တယ် anterior cingulate cortex ACC အဲ့ဒီနေရာ the ACC is associated with self regulation meaning the ability to purposely direct attention and behavior suppress inappropriate knee-jerk responses and switch strategies flexibly. Any ACC niyaka, ko ye emotion go control lo nang de suan yi ay ma shi. E o no apay na katat. မစီလျော်တဲ့မတင်တော့တဲ့အပြုမှုတွေမလုတ်အောင်လည်းပဲအဲ့ဒီဒေတာပဲညွန်ကြားတယ်နောက်ပြီးတော့လိုအပ်ရင်မဟာဗျူဟာတွေနီးဗျူဟာတွေကြောင်းလဲအောင်လည်းပဲသူကအဲ့ဒီဒေတာအဲ့ဒီအုံနောက်ရဲ့အပိုင်းကပဲ People with damage to the ACC show impulsivity and unchecked aggression. Any ACC is really impulsivity, impulse. Unchecked aggression. Yan lo de, yan mu de, a chen de, du dai ma shi. Go go, a te, di, a chen chao khan de lo, a yan wo a chen chao khan de lo, go yu sa yin, dian vi to dong pian de, ni ta di, du dai ma shi, a da sa pa di instinct. Da vi me, a di ha go, ပဲအချိန်မှာတော့ဖြင့်အင်အားပလောက်သုံးတဲ့နဲ့ပဲအချိန်မှာတော့ဖြင့်ဒါအင်အားမသုံးမသုံးသင့်ဘူးအဲ့ဒီလိုဆုံးဖြတ်နိုင်တဲ့နေရာလဲအဲ့ဒီနေရာဒါကြဲလို့အဲ့ဒီ ACC ကဒါမေ့ဂျ်ဖြစ်သွားတယ်ဆိုရင်အဲ့ဒီပုံပေါ်သူမဆုံးဖြတ်နိုင်တော့ဒါကြောင့်ပို့ပြီးတော့အဂရက်ဆစ်ဖြစ်ဟိုပြီးတော့အဂျန်မူတဲ့ဟာဒေါသနဲ့
And those with impaired connection between this and other brain regions perform poorly on tests of mental flexibility. They hold on to ineffective problem solving strategies rather than adapting their behavior. Meditators, on the other hand, demonstrate superior performance on tests of self-regulation, resisting distraction, and making correct answers more often than non-meditators. They also show more activity in the ACC than non-meditators. Capacity, reasoning capacity. The anger management go low to a chicken, the Ribbon, who called it mindfulness to add. A co Nanjama sleep pinyashindi, your or not pinyashindi, neurologist, not pinyashindi, your not clinical psychologist. Sleep as I say that bit of pinyashindi, the Ribbon, a donkey bit of. MBSR mindfulness based stress reduction. Say Pizu Nyan and I say Pizimu never kind to a dead three time don't you that is still with your friend you would group your MBSR. So what I have been explaining now is that we cannot live alone, and we have to live with other people in a society. Since we live with other people in the society, they're bound to be disagreement. There will be time when we don't get our way. Actually, there will be many times like that. Other people as well, you know, when they don't get their way, there will be many times that they will feel frustrated. What do we do? We have to learn how to manage our emotion. This is the promotion of each. Only if we do this, there will be healing between us and other members of society. If there's no healing, we will live uncomfortably alongside those people. So I'm going to introduce mindfulness to you, you know, the practice of mindfulness meditation as practiced in Myanmar, but as a kind of experimented
and innovative in the West by scientists, by medical scientists, by neurologists and clinical psychologists. So the first one is from TED Talk, okay? This is a TED Talk. You know how famous TED Talks are. This is Philip Bossier talking about mindfulness. Quick night now. Yeah. That's hot. Huh? You know.
တခုဆိုရတယ်နိဗ္ဗာန်ပဲထက်ထုတ်ဆိုတာအတွေ့ခေါ်အသက်သူရိနဲ့အသက်တွေပဲတင်ပြတဲ့နေရာဖြစ်တာအမိုင်းဖိုနက်ဆိုတင်ပြမိုင်းဖိုနက်ဆိုချောင်းပြောတဲ့လူအများကြီးအဲ့ဒါတော့2018ခုနှစ်တော့ဒီပုဂ္ဂိုလ် feel or see ဆိုတဲ့ပုဂ္ဂိုလ်ပြောတယ်သူရဲ့နေရာတော့ 3x3 ဆိုဒီရှေ့မှာရှိတဲ့ရုပ်ဝတ္ထုပစ္စည်းတစ်ခုကိုအတိတ်မှာကျွလိုက်ပါဥပမာကြာကပန်းဆိုတာပြီးရင်အသက်စဉ္နနာရှူလိုက်ပါ deep breathing နောက်ပြင်းနောက်တစ်ခုစိတ်ကောနောက်တစ်ခုဓာကဓာတ်ဘူးဓာတ်ဓာတ်ဘူးပြင်းဝင်နေထက်လေဉာဏ်နဲ့တစ်ချက်ရှူလိုက်ပါနောက်ဓာကရေဘူးရေတန့်ဘူးနောက်ကထပ်ကြောင်းလိုက်အသက်ရှူလိုက်အသက်ရှူတဲ့နေရာဟာလူအများစုကစက်ကျင်းနဲ့အသက်နဲ့ရှူအထူးသဖြင့်ဟို hot emotion တွေဖြစ်လာတဲ့အခါ negative emotion တွေဖြစ်လာတဲ့အခါမှာဆိုရင်အသက်ရှူမဝတော့ဘူးအဲ့ဒီဟာလေးကိုပြန်ပြီးတော့ပြုပြင်ပြီးနောက်တစ်ခုကစိတ်တူလာပြီဆိုရင်စိတ်တူတဲ့အကြောင်းအရာပဲခန္ဓာတွေးမိတယ်မတွေးချင်လည်းတွေးတွေးချင်လည်းတွေးအဲ့ဒါပဲတွေးမိတယ်အဲ့လို negative reinforcement လို့ခေါ် negative reinforcement အဲ့ဒီအကြောင်းပဲခဏခဏပြန်ပြီးတော့တွေးနေတယ်အဲ့လိုတွေးတဲ့ခါကျတော့ကိုယ်အတွေးကိုပဲနောက်ပိုင်းကျတော့ကိုယ်က fact လို့မြင်လာတယ်အမှန်တရားလို့မြင်လာအမှန်အဲ့ဒီအတွေးအားလုံးကအမှန်တရားဟုတ်ချင်မှဟုတ်ဘူးတတိယတည်းတွေးရုံပဲရှိတယ်အဲ့တော့အဲ့ဒီအတွေးနေပြီးတော့စိတ်ကိုခွာနိုင်အောင်စိတ်ကိုအပြင်ကပစ္စည်းတွေကိုသာပြီးကြည့်ခိုင်းတရားထိုင်တဲ့နေရာမှာဆိုရင်တော့ဝင်နေထွက်လေကိုကြည့်ခိုင်းလိုက်တယ်အဲ့ဒီအတွေးစီရောက်သွားရင်အဲ့ဒီအတွေးလေးကိုလက်ခံပြီးတော့ဝင်နေထွက်လေစီပြန်လာခိုင်းတယ်အဲ့ဒီနည်းကိုသူကလုပ်ငန်းခွင်မှာလည်းအသုံးပြုနိုင်အောင်သူလုပ်ထားတယ်ကိုရှင်းမှရှိတဲ့ပစ္စည်း3ခုလောက်ကိုကြည့်ပြီးရင်အဲ့ဒီပစ္စည်းတစ်ခုစီအတိမတ်ပြုလိုက်အတိမတ်ပြုပြီးရင်ဝင်လေထွက်လေစဉ္ချနနာတစ်ချက်ရှုလိုက်3ခုပစ္စည်း3ခုနောက်အသက်ရှုတာလည်း3ချိန်အဲ့ဒါကို 3x3 method လို့ပြောတာအခုဘုန်းတို့အင်္ဂါမန်နေဂျမန့်အနေနဲ့ဒေါသကိုကင်တွယ်တဲ့အနေနဲ့ကင်တွယ်တဲ့အနေနဲ့တတိပြန်ကိုအသုံးပြုကြည့်ရအောင်နေခင်ရောက်ကဒီအတိတ်ကစိတ်ခံစားမှုကြောင့်ဆက်ပြောမယ်အခုကျတော့ပါလေးလှုပ်ချင်တော့ဆိုဆယ်မိနစ်လောက်ဟိုတရားထိုင်ကြည့်ဘုံဘုံနဲ့ထိုင်တဲ့အခါမှာဆယ်မိနစ်လောက်ထိုင်တယ်တရားထိုင်ဖို့တဲ့လူအနေနဲ့ကတော့ဒါဘာမှမကြောက်မထိုင်ဖို့တဲ့လူအနေနဲ့ကတော့ဒါကြားပါတယ်အဲ့မှာထိုင်နေဆိုရင်လုပ်ငန်းခွင်ပေါ့အထွေထွေလုပ်ငန်းခွင်မှာထိုင်ဆိုအနည်းဆုံး5မိနစ်တော့ထိုင်5မိနစ်အဲ့ဒီ5မိနစ်ထိုင်ရင်လုပ်ငန်းကပိုပြီးတော့မြန်ဆန်သွားပါလိမ့်မယ်စိတ်ကပိုကြည်လင်လာဘူးအဲ့တော့ဒီ10မိနစ်ကိုဘယ်လိုထိုင်မှာတော့ပရမဆုံးဝင်လေထွက်လေကိုကြည့်ဝင်လေရှူတဲ့အခါမှာဝင်လေထွက်လေရှူတဲ့အခါမှာထွက်လေအဲ့လိုကြည့်နေရတယ်မဟုတ်ရင်ဝင်လေကို1 2 3 4 5ရေထွက်လာနော်ထွက်လေကိုလည်းပဲ1 2 3 4 5ရေထွက်လာဝင်လေ1 2 3 4 5ထွက်လေ1 2 3 4 5အဲ့ဒီဟာကိုဖုံးဖုံးလို့3မိနစ်လောက်လုပ်3မိနစ်လောက်အဲ့ဒီဟာလုပ်ပြီးပြီဆိုရင်ဒေါသဒီစိတ်မကျင်တဲ့စိတ်ထဲမှာမကျင်တဲ့လို့ဒေါသဖြစ်မိတဲ့ဟာဒေါသနည်းပဲဖြစ်ဟိုစိတ်အနောက်ရှက်ဖြစ်သွားတာလို့
အဲ့ဒါလေးကိုပြန်တွေးလိုက်ဘုံမပြန်တွေးခဲ့ပြန်တွေးကြည့်ရင်အဲ့ဒီဟိုအခြေအနေပေါ့ situation ပေါ့အဲ့ဒါပြန်တွေးရုံးမှဆိုရင်ရုံးမှအိမ်မှဆိုရင်အိမ်မှရက်ခွဲထဲမှရက်ခွဲမှ Facebook ကြည့်နေတဲ့ချိန် Facebook ကြည့်နေတဲ့ချိန် television ကြည့်တဲ့ချိန်ကြည့်တဲ့ချိန်အဲ့ဒီအခြေအနေကိုပြန်ပြီးတော့ visualize လုပ်ပါပြန်ပြီးတော့ revisit လုပ် revisit လုပ်ပြီးရင်အဲ့ဒီမှာရှိတဲ့စိတ်တူတာတို့စိတ်မကျေနပ်တာတို့စိုးရိမ်စိတ်တို့ကြောက်စိတ်တို့သူများကိုအပြစ်တင်ခြင်းနဲ့စိတ်တို့ကိုယ့်ကိုအပြစ်တင်ခြင်းနဲ့စိတ်အဲ့ဒီဟာတွေတွေ့တယ်ဆိုရင်သူ့ကိုအတိမတ်ပြုလိုက်ပါအတိမတ်ပြုလိုက်အတိမတ်ပြုပြီးရင်ဝင်လေထွက်လေချက်ချက်နဲ့တစ်ချက်ရှူလိုက်ပြီးတော့တစ်ခါထပ်ပြီးတော့အတိမတ်ပြုလိုက်ဝင်လေထွက်လေချက်နဲ့ရှူလိုက်ဒါတော့သားပါဆိုပြီးတော့တစ်ချက်သူ့ကိုမှတ်ပြီးရင်သူ့ကို recognize လုပ်ပြီးရင်ဝင်လေထွက်လေကြံရှိလိုက်အဲ့လို၃ချိန်လို့၃ချိန်လုပ်ပြီးရင်အဲ့ဒီအကြောင်းအရာကိုမတွေးတော့ဘူးဝင်လေထွက်လေစီကိုပြန်လာမယ်တင်းနဲ့သုံးမချင်ကြီးမယ်ဝင်လေတက်ကနေငါထွက်တဲ့တင်းနဲ့ငါအဲ့လိုအဲ့ဒီလိုပရမဆုံးအင်းနဲ့ဒေါသကိုလက်ခံတာဒေါသကိုအတိမတ်ပြုတာဒေါသကိုအတိမတ်ပြုတာပဲ register လုပ်တယ်လို့ခေါ်တယ် register က recognize လုပ်တာလည်းဟုတ်တယ်လက်ခံတာပဲလက်ခံအတိမတ်ပြုရတယ်ကြည်ရင်အသက်ရှူနော်အသက်ရှူချမ်းသာရှူကြည်ရင် release အဲ့ဒီဒေါသစိတ်ကို release လုပ်လာလွတ်လာလွတ်ပြီးရင် return ပြန်ပြန်သွားမှာတော့ဆိုရင်ထွက်လေဝင်လေစီကိုပြန်သွားအဲ့လိုကိုစိတ်ညစ်ခဲ့တဲ့ဟာကိုမတရားဘူးလို့ထင်တဲ့ဟာမကျေနပ်တဲ့ဟာအဲ့ဒါတွေပြန်တွေးတစ်ခုတွေးပြီးရင်အဲ့ဒီတစ်ခုကို3ချိန်မှတ်ပါတဲ့3ချိန်အတိမတ်ပြုပါဒါမကျေနပ်တဲ့စိတ်ပါအဲ့မကျေနပ်တဲ့စိတ်လေးကိုခံစားလိုက်ထွက်မပြေးနဲ့သူနဲ့လည်းရမယ်ဖြစ်နေမကျင်တဲ့ဆဲလေးကိုလက်ခံလိုက်တတိရှိရှိနဲ့ခံစားလိုက်ခံစားပြင်ဝင်လေထွက်လေရှူကြည့်လိုက်နောက်ပြင်ဒါမကျင်တဲ့စိတ်ပါဆိုထပ်ပြီးတော့အဲ့ဒီဆဲလေးကိုကြည့်လိုက်ပြင်ဝင်လေထွက်လေစက်စက်နက်နက်ရှူထိုက်လိုက်တတိယချိန်ဒါမကျင်တဲ့စိတ်ပါဆိုပြီးတော့လှုပ်လိုက်နောက်ဝင်လေထွက်လေခပြန်ရှူလိုက်မကျင်တဲ့စိတ်တစ်ခုကို3ချိန်ရှိပြီးရင်မကျင်တဲ့နောက်အကြောင်းအရာတစ်ခုထပ်တွေးနော်မတွေးခင်မှာတော့အဲ့ဒီမကျင်တဲ့ပထမစိတ်ကိုလက်ခံပြီးရင်သူ့ကိုလွတ်လိုက်ရောပြင်ဝင်နေထွက်လေစီပြန်လာဝင်နေထွက်လေစီမှာစက္ကန့်30လောက်နေပေါ့မိနစ်ဝက်လောက်နေဝင်လေထွက်လေအဲ့ဒါဝင်လေတက်ခနဲ့၅အထိကြည့်ထွက်လာထွက်လေတက်နဲ့၅အထိကြည့်ထွက်လာအဲ့တော့ကိုယ်နည်းနည်းလေး comfortable ဖြစ်ပြီဆိုရင်ပြန်ပြန်သွားမှာတော့အဲ့ဒီဒေါသတခုမကျေနပ်တဲ့ဒီလူငါပေါ်ဒီလိုလောက်တာမကျေနပ်ဘူးဒါမတရားဘူးအဲ့လိုကိုယ်ထင်ရတာကိုယ်စိတ်ထဲမှာမကျေနပ်တဲ့အဲ့ဒါတွေပြန်တွေးပြန်တွေးတွေးကြည့်ရင်တစ်ချက်လက်ခံလိုက်အဲ့ဒီ emotion ကိုတစ်ချက်လက်ခံလိုက်အသက်ရှူလိုက်တစ်ချက်ပြန်လက်ခံလိုက်အသက်ရှူတစ်ချက်ထပ်လက်ခံလိုက်အသက်ရှူလိုက်၃ချိန်အဲ့ဒါကမိမိအတွက်မိမိအတွက်လုပ်တာ Now ဒုတိယကျတော့ကိုယ်နဲ့အရင်းကြီးဆုံးပုဂ္ဂိုလ်ကိုယ်နဲ့အရင်းကြီးဆုံးပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရဲ့မကျေနပ်ချက်သူ့စိတ်ဆင်းရဲတာတွေသူ့စိတ်ညစ်တာတွေသူ့ဒေါသတွေ
ตัวนี้อะไรอะไรอยู่มีองค์จิตตัวนี้นามมีองค์จิตตัวนี้ถ้าเป็นยามาพิจารณาอะไรมีองค์จิตจีพีถ้าวันนี้ได้ใช่ป่ะวันนี้ได้ใช่ถ้าวันนี้ได้ใช่ป่ะที่วันนี้ถ้าเลือกสิแต่ถ้าวันนี้ได้ใช่ป่ะที่มันที่วิโรนะวันนี้ถ้าเลือกเช่นสิแต่ถ้าวันนี้ได้ใช่ป่ะวันนี้ถ้าเลือกเช่นสิแล้วลูกพี่เองไอ้ที่วันนี้ได้ใช่ก็ลุกไล่ป่ะ ที่ลุดเดทเทรนนิ่งนี่ล้วนที่เทรนนิ่งนี่มีชีวิตส่วนเสกมันลุดได้กูจิโรเบตัวสวยกันท่าลุดไล่ลุดไล่ดีสวยริเทิร์นไปกูริเทิร์นตัวมาหรอวินทัวร์เลยวินดีไอ้ที่เข้าทิ้งกูเพียงพอไหมเข้าทิ้งกูเพียงพอ we are going to practice this anger management first we are going to develop mindfulness capacity mindfulness ability What we are going to do is, as you have seen in the TED talk earlier, I'm sorry if the sound quality is not that good, if you couldn't hear clearly, but you can always listen to the same clip again on YouTube. I'm using VR, register, release and return. I'm also mixing this up with that technique of 3x3 method. The way to do that is first for about 3 minutes to just focus on breathing in and out. Breathing in, you count your breath. 1, 2, 3, 4, 5, up to 5. And again, out breath, you count it from 1 to 5. You are doing a nice oxygen supply to your lung, to your heart, to the whole body. You do that, and I will give you the signal when you switch to another step of the exercise. This exercise, the second step exercise is to revisit the scenario in the past where you feel a grief, where you feel unjustified, where you feel that you're being done, okay, injustice. When you don't get your way and you really feel frustrated. So just look at that group of emotion, negative emotion around anger. It may be frustration, it may be agitation, it may be anger, it may be sadness. So revisit the situation and identify that emotion. You identify that emotion once and you take a deep breath. Say, this is discontent, or maybe this is irritation, or maybe this is anger. You name that emotion once, and you take a deep breath after that. Then for the second time, you name the same emotion, and you take deep breath again. And for the third time, you name the same emotion, and you take deep breath again. So this is register. This is to recognize, to accept that emotion. We shouldn't ignore that emotion. We should accept that it is there. We should recognize its existence. We should be present. We should be present with that emotion. After that, you come back to breathing. You do counting again. 1, 2, 5, 1, 2, 5. For about half a minute. And then you move to another situation where you feel maybe anger, maybe frustration, maybe agitation, maybe sadness. You do that. And you repeat the same instruction, the same 3 steps. First, you're going to recognize that emotion. It is anger. It says, this is anger. Then take a deep breath. This is anger, and take deep breath.
Again, this is anger and take deep breath. It is fear, do the same. So this is for you. You're going to be revisiting two scenarios for yourself. After that, you should be moving to someone near and dear to you. Choose that person's frustration, maybe anger, maybe insecure feeling, fear, tension. Just choose. You know, revisit the scenario and try to feel, try to empathize that person's pain, emotional pain. If it's anger, just say, that is anger. Take deep breath. That is anger. Take deep breath. That is anger. Take deep breath. And you repeat that. You can revisit as many scenarios as possible. First is yourself, then your nearest one. The third one is your colleagues, the people you work with in the office, in the social group, maybe ideological group, any group. Just choose one person who suffers from this kind of anger, frustration, agitation. Choose that. Revisit that person, visualize that person's face. If you remember the situation, the place, the venue, also revisit them, include them. And do the same with that anger. Then take deep breath. That's anger. Take a deep breath again. That's anger. Take a deep breath again. Then come back to breathing in and out. If we still have time, you can do another round. So two rounds. We are going to meditate for 10 minutes. We start now. Just focus on breathing in and out. Calm your breathing for a few minutes. Breathe in nicely. Breathe out nicely. Each way, count 1, 2, 5.
ဝေဝေထွက်ပြီးချက်ချင်းနဲ့ရှိချင်ပါ Slow and deep breathing Slow and deep breathingကိုယ်တော်ကပဋိက္ခတော်လာကြောင်းကြံတွေ့လို့ရပါပြီ။တော်တာဖြစ်စေတဲ့အရာတွေအခြေအနေတွေအဲ့ဒါတွေကိုပြန်တွေ့ပါ။ဒီမိမိရဲ့တော်တာကိုတော်တာရုပ်ပဲလက်ခံနိုင်ပါ။အကောင်းဆုံးမဝေးပါနဲ့။အာတော့မကြလို့ဆိုရတဲ့ပဲသွားပြီးတော့ကြာချင်မလုပ်နဲ့ဘသူကြောင့်ဟာတော့တာဖြစ်တယ်ဆိုရတဲ့ပဲစင်ချေစင်ပဲပြည့်စင်တော့အဲ့ဒီတော့တာကိုပဲကြည့်တွေ့နိုင်အောင်တတိတရားနဲ့ခံစားနိုင်အောင်ကျူးစားမယ်
ไม่เจนนั่นแหละจะเอาที่กุยไปทั้งโต๊ะแต่ติดยังไม่เคลื่อนมาพี่ถ้าอันนี้หมดกุยจำพิจารณาออกมาดูกูอะไรพิจารณาเสร็จตีเนี่ยส่วนตาอิโมชันอินเทลเจนซี่ทั้งนั้นคือเป็นเทย์สังหารเลยว่าอย่างนี้กูนี่ชีไม่เป็นพิจิตรไมโครโฟนนี่ดีๆ Microphone to be open. ดูดีอ่ะพวกกูเข้าใจดูเอกขันสามดูเอกขันสามหมดทอดาสเนี่ยทอดาไม่จินนาดาสไม่จินนาดาอะไรน่ะ เจ้าเมียวเจ้าเชิดฐานเลยที่สี่จ้ะแล้วคู่เชิดมาไอ้ยกมาดูไอ้เจ้าเดียร์มีชีวิตอะไรพี่นี่พี่เนี่ยเจ้าเดียร์เราชีวิตทำไมกูว่าตัวดีเดียร์ชีวิตเนี่ยไม่ใช่เนี่ยชีวิตอะไรเช่นนั้นมโหเนี่ยเป็นไอ้ที่เจ้ากูก็กูพยายามไปรอสุนทรภัณฑ์มาผมน้าเลยตัวเรา ถ้าเจ้าที่เราพิจารณาสุบิโรน้าเลยตัวเลยไอ้เราเจ้าจูน้าเลยตัวเลยไอ้ที่โตตาเนี่ยดูเนี่ยวันไหนเนี่ยวันไหนไปรู้ไหมที่ไอ้โตตาที่เคยพูดเลยนี่เท่าเราเพียงกุยดังเก่าเพียงกุยดังถ้าสุบิโรโตตาพูดไปเราตรีทามีโอ้หนักหนักคือหนักปีมาพบ
Thank you, Bang. ไอ้เจ้าเนี่ยอโจเนี่ยนะแต่ไอ้เจ้าเนี่ยก็ไม่ได้ที่เลยโหนุพยายามหมดแล้วลูกน้องข้าเนี่ยเสียสละไปแล้วโหนายพูดแล้วลูกน้องข้าเจ้าเสียไปลูกน้องข้าเจ้าเพราะว่าในธรรมะคู่ต้องทำในชีวิต ในธรรมะจะเราพูดยังไงเองละมาสนัสสะต้องในชีวิตฮัลโหลผมจะการีลาในเซ็ตรูเซ็นยิลเซ็นยิลลาในเซ็ตอะไรโอ้ท่านนายนั่นน่ะใครน้าท่องเปียใครน้าท่องน้าท่องในส่วนพวกนั้นเอเดียนเนี่ยวิโรบุตุเรียนเปียแต่ชัวโอ้มันลงสายนี่ก็คงเปียแต่คงเปียที่เราคงเปียแรงเปียแรงเซ็ตมา มันจะไม่น่าเสียดายพอเสียงสุดอารมณ์มันเล่าเรื่องดูเรียกผมสวยเสียงเนี่ยจุดเบนฟิตจูบิโรสานี่แหละผมไอ้เราจีบิโรจิลูเรียมาโจ้สาวงาโรโจ้สาวเราไปทางไอ้คงโอยูโดนสุดไอ้เราโดนตัดเสียลูกชีไอ้ทางไอ้คงโอเนี่ยเขาเนี่ยใช้จอนเอาไทยน้าท่องนั่นแหละผมไทยน้าท่องนั่นขนาดเราตัวเองก็ว่าเจ้านั่นแหละผมตีอ่ะที่จาร์มาสายและพับแผ่น อภิญญาสัพพะผมมโนจิตมหาชีเดทินอาเยธาผมมโนเข็กโยรามอคุเข็กอมตีผมงานช้าอย่างตัวนั้นคนสนะอาชีสนะคนนั่งเรียกเจ้าตัวนั้นผมมโนเข็กตัวนั้นรอสาธิตนั่งเจ็บมาจะทั้งเจ็บจังสัพเท็กซ์บุกันเรื่องลูกพามมาพายออกไปพายเองที่ช่วยชาวนินทุกโบราณบาดา magazine Buddhist journal พัฒนาออกมานินทุก อันที่ง่ายสุดคือพ่อมันจะบอกมาพัฒนาชาติไทยสายที่สายพัฒนาสวยเนาะไอ้เจ้าเนี่ยมีรูปยาวโน้อิงเล็กกูโม่หน้าเด็กกูมาแต่โม่เนี่ยเจ้าโม่เนี่ยสิอิงเล็กโม่เนี่ยสโรลิอิงเล็กตัวยีร่าหาส่วนแต่พูดอะไรอะไรมันพัฒนาไปสวยไปแล้วอันนี้ที่ไหนเลยสิพ่อมันค่ะยาวมือเย่ยืดเนี่ยมาพยายามหมดอะไร ในธรรมะบางตอนนั้นจุดเด่นเนี่ยพระเจ้าอิงเลสานเทนเนี่ยที่มาพิจิกาเป้าหมายเองเลยรู้ยีนฮาระเนี่ยบางทีอาจจะวิจารณ์กันเถอะแต่ช่วงปีเดียวไม่ยอมผมมองในไอ้สาวกูยากขึ้นไม่โอ้ดูการขึ้นมาเป็นแล้วโซลูร่าก็โอ้ไอโซเลชันโลกฮาระจานะเถอะ เป็นโลกันไอที่ด้วยเนี่ยไอจารันมาพงรู้เอ็ดจีนยาเย็นที่โลกุเรียกจีนยาเย็นฮัลโหลเถอะถ้าพี่รู้กูไอเซเลอร์โลกค่ะไอเซเลอร์โลกค่ะเจ้าหน้ามันเนี่ยเราพิสามิชิวทามิเจ้าหน้ามาลูอัดเดสซาอูเลดิสไซต์ไอเลดิท้าพี่รู้ที่เจ้าเนี่ยตีเดชเองเขาหน้าบอกไกด์เจ้าทุลุเป้แต่ก็รู้พงฮะโอ้พาเวลละล่ะที่อาจจะพบเป็นโพเร่ส่วนใหญ่ปานนี้ที่รู้ เสียวันนี้เนี่ยจอยเนาะท้องใครหลายอยู่เลยที่เซเว่นปีเดียไปเอาหลายเลยที่เซเว่นปีเดียเชื่อเราจู้เลยอยู่เลยที่เซเว่นปีเดียอะไรพวกนั้นเลยเช่นกระจายจอยละยี่จีบะโอ้เป็นนอกกันโอ้พอใจเจ็บแต่ไม่แก่เราแบบดูตัดเราจะสั่งเราไม่มา Amani, upe, horse, horse, and a compromise, and a ticket, and so on.
ဟောကျလာဖြစ်တဲ့ဥပေက္ခာအားလုံးဆိုမကြိုက်ရင်ကိုကြောင်းလဲလို့မရတော့ဆိုရင်လက်လျှော့လိုက်ဂစ်အပ်လုပ်တယ်လက်လျှို့ရှုအဲ့ဒါကိုမြန်မာကဥပေက္ခာလို့ဆိုတယ်အဲ့ဥပေက္ခာကစာထဲမှာပါဥပေက္ခာမဟုတ်ဘူးဂျမဆိုထဲမှာပါဥပေက္ခာမဟုတ်ဘူးဘုဇင်တုတ်တယ်ဒီဘုဇင်ခုနှစ်ပါးထဲမှာပါဥပေက္ခာမဟုတ်ဘူးဘုဇင်ခုနှစ်ပါးထဲမှာပါဥပေက္ခာကသူကြည့်တာဟာသူကဥပမာဒုက္ခ
ုံဘုံပထမဆုံးအနေနဲ့ဟိုမားလေးမားထားရှိတဲ့ဥပိ္ပခာနဲ့စာထဲမှာတကယ်ဘုရားဟောတာတဲ့ဥပိ္ပခာကိုခွဲချမ်းပြတာဘာမကကျော်ဆရာတို့ကြီးခေါ်ထားတဲ့တရားရှိတယ်ထုံဘုံဥရိုင်းလိလိမရှိကြောမခိုင်းတော့ဆိုတဲ့လိလိမရှိကြောမခိုင်းတဲ့ဥပိ္ပခာဆိုတဲ့ခေါင်းစည်းနဲ့ဒီဟာကိုခေါ်ထားတဲ့ရှိပါတယ်အဲ့တော့ဒကာကြီးကဒေါသကိုဥပေက္ခာနဲ့ဥပေက္ခာတမောစနဲ့ကင်တွဲမယ်လို့ပြောတယ်။ဒါလည်းမှန်တယ်။အမှန်တော့ဘုံဘုံပြောချင်တာတော့ဒေါသကို99ခုစလုံးနဲ့ကင်တွဲမယ်။ခုနှစ်ခုစလုံး။ဒီမနဲ့ကြတော့တတိတမောစနဲ့ကင်တွဲတာ။အဲ့ဒီတတိတမောစနဲ့ကင်တွဲပြီးတော့ mindfulness နဲ့ကင်တွဲပြီးတော့ဘုံတို့အကြောင်းအကျိုးရဲ့တွေ့လာပြီးဩငါဒီလိုစိတ်ဆိုးတာငါနားမလည်လို့အကြောင်းအကျိုးလေးတွေ့လာတယ်အော်ငါဒီလိုတွေ့တယ်ငါဒီလိုဆေးဆိုးတာငါဆေးထဲမှာအကြောက်တရားလေးနည်းနည်းဝင်နေလို့သူ့ကိုနားမလဲလို့ဒီလိုပုံစံမျိုးအကြောင်းနဲ့အကျိုးသိလာရင်ဆင်းစာစကားအရာဆိုရင်တော့ဒီစရာပဋိက္ခာဉာဏ်တို့သမတနာဉာဏ်တို့အဲ့လိုပုံစံမျိုးဖြစ်လာချင်တော့ဓမ္မဝိစရာပုံစံမျိုးဖြစ်လာအဲ့လိုလုံနိုင်တဲ့ပုဂ္ဂိုလ်ကဒီဒေါသကိုဒုက္ခအနေနဲ့ကြည့်လေဒီဒေါသကိုငါတယောက်တည်းမဟုတ်ဘူးတခြားလူလည်းဖြစ်တယ်အဲ့လိုမြင်လေအနတ္ထအနေနဲ့မြင်လေဒီဒေါသကိုငြိမ့်စေခြင်းနဲ့အားထုတ်မှုဝိရိယပိုကောင်းတာပိုကောင်းတာအဲ့ဒီလိုသူအားပို့ပြီးတော့ဒီ anger management ကိုပို့ပြီးတော့အားပေးတယ်ပို့ပြီးတော့ view side တယ်ပို့ focus လုပ်တယ်ဆိုရင်ဒေါသကိုကြီးလိုက်ဒုက္ခအနေနဲ့ကြီးလိုက်အဲ့ခုပုံမှာဖြစ်တဲ့ဒုက္ခသမ ्या ပေါ်ဖြစ်တဲ့ဒုက္ခအဲ့ဒုက္ခကြီးလိုက်နားလည်းမှုညာလာတာနဲ့တတိဓမ္မဝိစယဝိရိယအဲ့ဒါနဲ့ညာလာတာဘာဖြစ်တာဆိုပီတိတို့ပတ္တိတို့ဖြစ်တာအဲ့မှာဥပေက္ခာကြတော့သူက stability ပေါ့ balance ဖြစ်တယ်ပေါ့ဥပေက္ခာကအနိကတ်ဒေါသကိုနိခတ်ကြည့်တယ်ဒါမဲ့သူ့မှာ shake မဖြစ်တော့ဘူးရိမ့်ရံမနေတော့ဘူးရိမ့်ရံမနေတော့အဲ့ဒါကိုဥပေက္ခာလို့ဘုံဘောင်ကနားလဲနောက်ဆုံးနေ့နေ့တစ်ခုရပါတယ်
ใช่ไหมครับใช่ไหมครับนั่นก็อดุยยาบ้าเลยใช่ไหมถ้าเราไม่กู้ก็ได้อดุยเชี่ยแข็งชีเดียวกูคุณเนี่ยสุดอดุยยาบุชิถ้าไม่จีฮากันที่โต๊ะตาคุณว่าจีรุชิลาเดอดุยแท้โต๊ะตาตัวจีเดียคำว่าโต๊ะตาที่ที่ในทางเรื่องทริกเกอร์นี่เนี่ยเป็นใช่ไหมทริกเกอร์จะคู่นี่เนี่ยตัวโซ่สมหุ ไอ้โซ่สูตรทัชชีพวกนี้ก็ดูนะทีนี้มาโต๊ะตาหัวจีนี่เลยสุกเรียกว่าวิปัสสนาเสร็จไหมโต๊ะตาหัวเดาข้างนี่ในจีตัววิปัสสนาเสร็จแต่ช่วงอารมณ์อันนี้สามีมาวิปัสสนาเสร็จแล้วโต๊ะข้างจีนี่เลยวิปัสสนาเสร็จไปที่มันน่าท้อเราดีนะเว้ยยันนั่นนะ